print head က Arduino online training course ကနေပြီးတော့ကြိုဆိုပါတယ်အခုသင်ခန်းစာလေးကတော့ Arduino ကြောင့် introduction ဖြစ်ပါတယ် Arduino ကအရင်ကိုစိတ်ဝင်စားစရာကောင်းတဲ့ controller တစ်ခုဖြစ်ပါတယ် Arduino ပေါ်လာတဲ့အချိန်မှာကျွန်တော်တို့တီထွင်ပန်းစီနိုင်စွမ်းနေအများကြီးဖြစ်လာပါတယ် slide မှာနမူနာပြထားတာကတော့ instructable.com ကနေပြီးတော့ပြုလုပ်ထားတဲ့ Arduino အသုံးချ project တွေဖြစ်ပါတယ် home automation တွေ home automation မှာဆိုလို့ရှိရင်ကျွန်တော်တို့အိမ်တွင်းမှာသုံးနေတဲ့မီးလုံးတွေရေစုပ်ဆက်တွေပန်ကာရေခဲတက်တာဝစ်ရှော့ဆက်စားရပစ္စည်းတွေကိုကျွန်တော်တို့အဝေးကနေပြီးတော့ဖုန်းနဲ့ဖြစ်စေတခြားနည်းလမ်းတစ်ခုနဲ့ဖြစ်စေထိန်းချုပ်လို့ရအောင်လို့ဖန်တီးထားတာဖြစ်ပါတယ်။နောက်ကိုယ့်အိမ်ထဲမှာရှိတဲ့ယာစီဥတုတွေ temperature စုထိုင်းစာတွေကျန်တဲ့အောက်ဆီဂျင်ဒီအဆိပ်ငွေ့ရှိမရှိစတဲ့ sensor တွေကနေရတဲ့ data တွေကိုမူတည်ပြီးတော့အခြေအနေတွေဖော်ပြပြီးတဲ့ station တွေလည်းတည်ဆောက်လို့ရပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ automatic ရေလောင်းတဲ့စနစ်တွေပါ Arduino ကိုသုံးပြီးတော့ကျွန်တော်တို့မြေကြီးထဲကစုထိုင်းစာကိုတိုင်းပြီးတော့အပင်နဲ့ရေလိုမလိုဆုံးဖြတ်ပြီးတော့ရေလောင်းပေးလို့ရပါတယ်နောက်တစ်ခုကတကား lock ဒီ door lock တွေကတော့ဒီတကားတော်တွေပေါ့နော်ကျွန်တော်တို့ Arduino သုံးပြီးတော့ username နဲ့စကားဝတ်ဒီ fingerprint တွေ smacket barcode scanner ဒါတွေသုံးပြုပြီးတော့ကျွန်တော်တို့တကားဖွင့်လို့ရအောင်စီစဉ်လာတာဖြစ်ပါတယ်အဲ့တော့သင်တန်းသားတွေအထူးစိတ်ဝင်စားမယ့်အကြောင်းအရာကတော့ bluetooth ကားလေးတွေဖြစ်ပြီးလို့ယုံကြည်ပါတယ် bluetooth နဲ့ကျွန်တော် control လုပ်မယ်နောက်ပြီးဒီ attacker တွေ obstacle တွေကိုသူ့ဘာသာသူ sensor နဲ့ရှောင်ရှားပြီးတော့သွားမယ်အဲ့လိုကားမျိုးလေးတွေနောက်တစ်ခုကကျွန်တော်တို့ RFID reader ကိုသုံးပြီးတော့ smacket တွေနဲ့ attendant system တွေနောက်ကျွန်တော်တို့ Arduino နဲ့ Bluetooth ကိုသုံးထားတဲ့ robot hand လေးတွေစသဖြင့်စိတ်ဝင်စားစရာကောင်းတဲ့ project တွေအများကြီးရှိပါတယ်ဒီတဲ့ project တွေအများစုကိုဒီသင်ခန်းစာထဲမှာထည့်သွင်းပြီးတော့သင်ကြားပေးပါမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ Arduino အမျိုးအစားတွေအများကြီးရှိပါတယ်ပုံမှန်ပြထားပါတယ်ဒီတဲ့လည်းအပြင်မှာပို့ပြီးတော့ရှိပါသေးတယ်ကျွန်တော်တို့အဓိကသုံးမှာတော့ Arduino Uno အဓိကသုံးပြမှာဖြစ်ပါတယ်အဲ့တော့ Arduino Uno မှာဆိုလို့ရှိရင်အစိပ်ပိုင်း၈ခုအဓိကအပြင်ပါဝင်ပါတယ်အဲ့တော့နံပါတ်၁အစိပ်ပိုင်းဖြစ်တဲ့ Digital Pin နေနောက်တစ်ခုကကျွန်တော်တို့နံပါတ်၂ကတော့ Power LED နံပါတ်၃ကတော့ကျွန်တော်တို့သူ့ရဲ့အုံနောက်ဖြစ်တဲ့ Atmega Chip ဖြစ်ပါတယ်နံပါတ်၄ကတော့ Analog Input Port တွေဖြစ်ပြီးတော့နံပါတ်၅ကတော့ Power Supply တွေဖြစ်ပါတယ်နောက်တစ်ခုကနံပါတ်၆ကတော့DC power ကိုအပြင်ကနေပေးလို့ရအောင်ပလတ်ထိုးတဲ့အပေါက်ဖြစ်ပါတယ်။နံပါတ်ခွန်ကတော့ကျွန်တော်တို့ USB port ဖြစ်ပါတယ်။နံပါတ်8ကကျွန်တော်တို့ reset button လေးပဲဖြစ်ပါတယ်။ Arduino သုံးတဲ့အခါမှာအဆင့်9ဆင့်ရှိပါတယ်။ပထမဆုံးကျွန်တော်တို့က Arduino သုံးနိုင်ဖို့အတွက်ဆိုလို့ရှိရင် Arduino IDE ကို arduino.cc ကနေပြီးတော့ကျွန်တော်တို့ online ကနေပြီးတော့ရယူပြီးတော့ install ပြုလုပ်ရမှာဖြစ်ပါတယ်။အဲ့ဒီဟာလေးကိုကျွန်တော်ပြပေးပါမယ်။ Arduino IDE ကိုရယူဖို့အတွက်ဆိုရင် Arduino.cc ကိုသွားမှာဖြစ်ပါတယ်။ Arduino.cc ဆိုတာရှိပါတယ်။ကျွန်တော်တို့ Arduino နဲ့ဆိုင်တဲ့ project တွေလိုတဲ့အထောက်ပံ့တွေ idea တွေ software တွေအကုန်လုံးကိုဒီ site မှာပေးထားပါတယ်။ဒါကျွန်တော်တို့ software ကိုဒီ link ကနေပြီးတော့ရယူပေးဖို့လိုရမှာဖြစ်ပါတယ်။ Windows ဖြစ်တဲ့အတွက်ကြောင့် Windows installer ကိုရွေးပေးရမှာဖြစ်ပါတယ်။အဲ့ကျွန်တော်ဒီမှာဒီ link လေးကို click ခောက်ပြီးတော့ software ကိုရယူပေးပါ။အဲ့တော့ software လေးကိုဆက်ချပြီးတော့ကျွန်တော် install ပြုလုပ်ပေးပါဒီအဆင့်နေပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ USB cable ကိုအသုံးပြုပြီးတော့ Arduino နဲ့ကွန်ပျူတာနဲ့ကိုချိတ်ပေးရမှာဖြစ်ပါတယ် Arduino IDE ကိုပြီးရင်ဖွင့်ပြီးတော့ကျွန်တော်တို့ပုံမျိုးစာကိုရွေးပေးရပါမယ် Arduino ချိတ်ထားတဲ့ serial port ကိုလည်းရှာပေးရပါမယ်ရွေးပေးရပါမယ် program တွေကိုကျွန်တော်တို့ဒီမှာ sketch လို့ခေါ်ပါတယ်ကျွန်တော်တို့အကြမ်းရေးတဲ့အချက်လက်တွေကို sketch လို့ခေါ်ဆိုပဲကျွန်တော်တို့ hardware တွေကိုကိုလိုသလိုအကြမ်းပြင်ခိုင်းစေလို့ရအောင်ရေးသားတဲ့ program တွေကိုကျွန်တော်တို့က sketch လို့ဒီမှာတင်စားပြီးခေါ်ထားတာဖြစ်ပါတယ်။အဲ sketch တွေကိုရေးသားမယ်။ verify ပြုလုပ်တယ်ဆိုတာဒီကုတ်မှာကျွန်တော်တို့ error တွေပါမှာပါစစ်ဆေးတာဖြစ်ပါတယ်။ verify လုပ်လို့ okay ဝါပြီဆိုလို့ရှိရင် Arduino ပုတ်ထဲကိုဒီကုတ်တွေကို upload ပြုလုပ်ပေးရမှာဖြစ်ပါတယ်။အဲအဆင့်တွေကိုနောက်ပိုင်းမှာလည်းအသေးသေးပြန်ပြီးတော့ရှင်းပြပေးထားပါတယ်။အဲ့တော့ကျွန်တော်တို့ဒါ USB port ကနေပြီးတော့ကွန်ပျူတာနဲ့ Arduino port ကိုချိတ်ထားတဲ့ပုံဖြစ်ပါတယ်။အဲ့တော့ Arduino port က USB port နဲ့ချိတ်လို့ရတဲ့အတွက်ကြောင့်ရန်ကိုရိုးရှင်းပြီးတော့အလွယ်တကူနဲ့အသုံးပြုလို့ဆင်ပြေအောင်စီမံထားတာဖြစ်ပါတယ်။အဲ့လိုချိတ်လိုက်ခြင်းအပြင် Arduino နဲ့ကွန်ပျူတာနဲ့ကြားထဲမှာကျွန်တော်တို့ Virtual Serial Port တစ်ခုဖြစ်လာမှာဖြစ်ပြီးတော့ Serial Port ကနေပြီးတော့ data တွေအသွားပြန်ပြုလုပ်ပြီးလို့ရမှာဖြစ်ပါတယ်။ကျွန်တော်တို့သင်ခန်းစာအတော်များများမှာ program အလုံးလုံးမလုပ်ကိုကျွန်တော်တို့ data တွေအသွားလာ Serial Port ကနေရယူပြီးတော့စစ်ဆေးမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီမှာ Arduino IDE ရဲ့ interface ကိုပြထားပါတယ်။အဲ့တော့ menu bar ထဲမှာ menu တွေရှိပါမယ်။ကျွန်တော်တို့ဒီအသုံးများတာကတော့ button bar ပေါ်မှာရှိတဲ့ verify လို့ upload လို့ open လို့ဒါတွေကိုအသုံးပြုမှာဖြစ်ပါတယ်ဒီဘက်က button လေးကတော့ကျွန်တော် serial port ကနေခုနပြောသလို data အသွားလာတွေကိုကြည့်တဲ့ serial monitor လေးကိုခေါ်တာဖြစ်ပါတယ်ကုတ်ရေးတဲ့ဘိုင်းကတော့ဒီဘိုင်းဖြစ်ပါမယ် sketch တွေအများကြီးကိုဗျိုင်းနူဖွင့်ဖို့အတွက်ဆိုရင်ဒီ tab လေးတွေဒီကနေကျွန်တော်တို့အစ်စ်ခေါ်ပြီးတော့သုံးရမှာဖြစ်ပါတယ်ကုတ် edit
ရေးတဲ့အပိုင်းကတော့သူကအကြောင်းနဲ့ပြပေးမှာဖြစ်ပါတယ်ကျွန်တော်ဒီ state app ကတော့ program ဘာလုပ်နေလဲဆိုတာကိုအလုပ်လုပ်နေတဲ့ state တွေကိုဖော်ပြပေးမှာဖြစ်ပြီးတော့အောက်ကကျွန်တော်တို့အနေရောင်ကျွန်တော်တို့အကွက်လေးပေါ့အဲ့ဒီကွက်လေးကတော့ကျွန်တော်တို့ error တွေရှိခဲ့မယ်ဆိုရင် error တွေကိုပြပေးမယ့်နေရာဖြစ်ပါတယ်အဲ့တော့ program ရေးတဲ့ချိန်မှာတော်များများဒီနေရာမှာအမားတွေပေါ်မလာဘူးဆူတောင်းကြရပါတယ်ဒီအောက်မှာပြထားတာတော့ကျွန်တော်တို့Arduino ကိုကျွန်တော်ချိန်ထားတယ် combo address ပဲဖြစ်ပါတယ်အဲ့ဒီ port တွေကိုဘယ်လိုချိန်တယ်ဆိုတာကိုရှင်းပြပါဦးမယ်အဲ့တော့ကျွန်တော်တို့ Arduino ကိုကွန်ပျူတာကိုစချိန်လိုက်ပြီဆိုတာနဲ့ setting တွေစပေးဖို့လိုပါတယ် tools တဲ့ကနေပြီးတော့ကျွန်တော်တို့ Arduino ဘုတ်အမျိုးအစားကိုအရင်ဆုံးရွေးပေးရမှာဖြစ်ပါတယ်ကျွန်တော်တို့တော့တုံးတာ Uno ဆိုလို့ရှိရင်ဒီ Arduino Geno Uno Uno ကိုကျွန်တော်ရွေးပေးရမှာဖြစ်ပါတယ်နောက်တစ်ခုကသူ့ကို port address ကိုရွေးပေးရမှာဖြစ်ပါတယ်ဟောဒီ port ကကျွန်တော် Arduino ချိန်ထားတဲ့ဟာဆိုလို့ရှိရင်ဘေးမှာArduino Uno ဆိုပြီးပေးတာဖြစ်တဲ့အတွက်ကြောင့်မြင်သာပါတယ်ဒါလေးကိုကျွန်တော်တို့ရွေးပေးရပါမယ်အဲ့ဒါရွေးပေးပြီဆိုတော့ကျွန်တော်တို့ကနမူနာ example ကို file example basic ဆိုပြီးတော့အဲ့ဒီကနေပြီးတော့ကျွန်တော်တို့ရွေးပေးရပါမယ်အများစုအားဖြင့်တော့အလွယ်ဆုံးဖြစ်တဲ့ LED မီလုံးလေးအဖွင့်ပိတ်လုပ်တဲ့ blink program လေးကိုကျွန်တော်တို့စမ်းသပ်ပြီးတော့ပြလေးရှိပါတယ် blink program လေးကိုရွေးလိုက်လို့ရှိရင်ပုံမှန်ညာဘက်ကပုံမှန်ပြထားတဲ့အတိုင်းပဲ program လေးပွင့်လာမှာဖြစ်ပါတယ်အဲ့ program လေးကိုကျွန်တော်တို့ကverify လုပ်ဖို့အတွက်ဆိုရင်အနီရောင်ပြထားတဲ့အမှန်ကျလေးကိုရွေးပြရပါမယ်။ click ခောက်လိုက်မယ်ဆိုလို့ရှိရင်ဒါဆိုရင်သူက verify error ရှိမှရှိစစ်ပေးပါမယ်။စစ်ပေးသွားပြီလို့ okay တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီဘက်ကမြား button လေးနဲ့အစိမ်းရောင်ခွင်းခက်ပြထားတဲ့မြား button လေးနဲ့ Arduino တွေကိုကျွန်တော်တို့ hardware တွေကိုထည့်သွင်းရမှာဖြစ်ပါတယ်ဒီကုတ်ကိုထည့်သွင်းပြီလို့ okay တယ်ဆိုလို့ရှိရင်တော့ LED မီလုံးလေးကဖွင့်လိုက်ပေးလိုက်နဲ့စပြီးတော့အလုပ်လုပ်မှာဖြစ်ပါတယ်။အော်ကျွန်တော်ဒီ project လေးကိုအဆင့်လိုက်ပြထားပါတယ်ပထမဆုံး Arduino IDE မှာ sketch တွေကျွန်တော်ရေးသားပါမယ်အဲ့ရေးသားထားတဲ့ sketch တွေကိုကျွန်တော်တို့က verify ဆက်လုပ်ရမှာပါမယ် verify လုပ်ပြီးွားတဲ့ချိန်မှာ upload ပြုလုပ်ရမှာဖြစ်ပြီးတော့အဲ့လို upload verify လုပ်ပြီးွားတဲ့ချိန်မှာကျွန်တော်တို့ upload လုပ်တဲ့ချိန်မှာဘာတွေ့ရမလဲဆိုတော့ TH နဲ့ RS မီလုံးလေးတွေ Arduino ပေါ်မှာရှိတဲ့ TH နဲ့ RS မီလုံးလေးတွေဟာမီလုံးလေးတွေတလဲစီဖွင့်လိုက်ပြလိုက်ဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်ပြီးွားတဲ့ချိန်မှာဒါ uploading လို့ပေါ်လာပြီဆိုလို့ရှိရင် Arduino ကစပြီးတော့အလုပ်လုပ်မှာဖြစ်ပါတယ်အဲ့တော့ Arduino မှာကျွန်တော်တို့ဒီ program ရေးထည့်ထားပြီဆိုလို့ရှိရင်ကွန်ပျူတာနဲ့ချက်ချင်းမချက်ချင်း power ပေးလိုက်ပြီဆိုတာနဲ့အလုပ်လုပ်မှာဖြစ်ပါတယ် Arduino power ပေးတဲ့အခါမှာ USB port ကလည်း power ပေးလို့အဆင်ပြေပါတယ်နောက်တစ်ခုက DC power supply ကနေပြီးတော့လည်း power ပေးလို့အဆင်ပြေပါတယ်အားလုံးကိုယ်နဲ့အဆင်ပြေသလိုအသုံးပြုဖို့လိုအပ်ပါတယ်ဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ